ိန်နိုင်ငံလက်အောက်ကနေကာတာလိုနီးယားပြည်နယ်ခွဲထုတ်ဖို့မဲဆန္ဒခံယူပွဲကိုဆန့်ကျင်တဲ့စပိန်လူမျိုးထောင်နဲ့ချီပြီးဒေသရင်းမျိုးတော်ဘာစီလိုနာမှာစနေနေ့ကဆန္ဒပြခဲ့ကြပါတယ်ဘာစီလိုနာမျိုးနယ်ကပလာကာဒီဆန်ဂျူးမေးရင်ပြည်မှာဆွေးခဲ့ကြတဲ့ဆန္ဒပြသူတွေဟာစပိန်ဆူရကတရားမဝင်ဘူးလို့ပြောထားတဲ့ဆန္ဒခံယူပွဲကိုဒါရောက်ဆုံးချခဲ့ကြတာပါဆန္ဒပြသူတယောက်ကတိုင်းနိုင်ငံပေါ်တွေ့သက်ပြီးဒီမိုကရေစီထပ်ပေးပါလို့ရေးထားတဲ့စာတမ်းတစ်ခုကိုပြုတ်ချခဲ့ပြီးအကလူအုပ်ထဲကလည်းကျဲဥတွေနဲ့လှမ်းပေါက်နေတာတွေ့ရပါတယ်စပိန်နိုင်ငံရဲ့အကျိုးအဝါဆုံးဒေသဖြစ်တဲ့ကာတာလိုနီးယားပြည်နယ်ဟာတနင်္လာနေ့မှာခွဲထွက်ရေးတဲ့မဲဆန္ဒခံယူပွဲကျင်းပဖို့စီစဉ်ထားပြီးဘဟုအစိုးရနဲ့ထိတဲ့ရင်ဆိုင်နေတာပါစပိန်ဆိုကတော့ဒီမဲဆန္ဒခံယူပွဲဟာတရားမဝင်ဘူးလို့ပြောထားပါတယ်ဒီပေါင်း900ကျော်ကြာရှိခဲ့ပြီဖြစ်တဲ့စပိန်နိုင်ငံကဒီသီသာကခွဲထွက်ဖို့ကြိုးပမ်းမှုအောင်မြင်မလားဆိုတာကိုကမ္ဘာကစိတ်ဝင်စားနေပါတယ်။ဒီဆန္ဒခံယူပွဲမှာလာရောက်မဲပေးကြမဲ့လူကြီးတွေကရေးပါတဲ့အချက်ဖြစ်ပါတယ်။ကာတာလန်ပြည်နယ်အစိုးရကတော့တရားရုံးရဲ့အမိန့်နဲ့ရဲကဒီမဲဆန္ဒခံယူပွဲကိုတားဆီးဖို့မဲယုံချုပ်ကိုပိတ်ပြီးလက်လက်မှတ်တွေတင်စီတာတွေလုပ်ခဲ့ပေမဲ့ဒီဘက်ကမဖြစ်ဖြစ်အောင်လုပ်သွားမှဖြစ်ပြီးခွဲထွက်ရေးအတွက်ထောက်ခံမဲ့ရလက်ပိုများတယ်ဆိုရင်ဒီဆန္ဒချင်းနိုင်အတွင်းလွတ်လပ်ရေးကြီးညာသွားမှဖြစ်တယ်လို့လည်းပြောထားပါဗျာ။